ခုမြင်နေရတဲ့ကောင်လေးကရန်ကုန်မှာရိုးသားလို့ဆိုပြီးသူ့ရဲ့တငယ်ချင်းတွေကိုယ်တိုင်ကသူ့ကိုတတ်ပြီးတော့ဟင်းချစားတောက်လိုက်ပါတယ်။သူ့ကိုတတ်ရတဲ့အကြောင်းအရာလဲဒီကောင်လေးကလူကောင်းဖြစ်နေလို့ပါ။ဒီလိုမျိုးကောင်လေးကိုမတက်ခင်တော့ကမိဘတွေရှိကိုဖုံးဆက်ပြီးတော့ငွေညစ်ခဲ့ပါသေးတယ်။ငွေတွေရလာတဲ့အချိန်ကောင်လေးကိုမချေနှက်သေးတဲ့အတွက်လေပင်းကိုလှီခန္ဓာကိုယ်ကိုဓာတ်နဲ့ရရဆက်ဆက်ခုတ်ပြီးတော့ဟင်းချပ်ပြီးစားတော့ခဲ့တာပါ။ဒီကိစ္စကတော့ဘင်္ဂလားဒေ့ရှ်နိုင်ငံကိုရစရာမရှိအောင်တုံ့လုံးစေခဲ့တဲ့အကြောင်းအရာတစ်ခုပဲဖြစ်ပါတယ်။ဒါဆိုဒီကောင်လေးကဘာသူပဲလဲ။သူဘာတွေများလုပ်ခဲ့လို့သူ့ရဲ့တငယ်ချင်းတွေကသူ့ကိုရရဆက်ဆက်တက်ခဲ့ရတာလဲ။ဒီကောင်လေးရဲ့ရိုးသားခြင်းဟောဘာလို့သူ့ရဲ့တငယ်ချင်းတွေကိုအနောက်ဆက်ဖြစ်စေခဲ့တာလဲ။ဒီအရည်အလုံးနားလည်ဘူးဆိုတော့ဒီကောင်လေးရဲ့ဇလန်းကိုအရင်ဆုံးသိထားမှရမှာပဲဖြစ်ပါတယ်။2023ခုနှစ်တော့ဘင်္ဂလားဒေ့ရှ်နိုင်ငံမှာရှီဘီလီဆိုတဲ့အသက်20အရွယ်ကောင်လေးတစ်ယောက်ရှိခဲ့ပါတယ်။ရှီဘီလီရဲ့မိသားစုကစင်စင်ရဲရဲနေထိုင်ရပြီးအဖေဖြစ်သူကလော်ရီကားမောင်းတဲ့ကားဆရာတစ်ယောက်ဖြစ်တဲ့အတွက်မိသားစုထဲမှာဝင်ဝင်ကောင်းကောင်းမရှိခဲ့ပါဘူး။ဒီလိုမျိုးအခက်အခဲတွေကိုမကြည့်တဲ့အတွက်ရှီဘီလီကအများနဲ့လိုလိုအလုပ်ကြိုးစားနေခဲ့သလိုမိဘတွေကိုကောင်းကောင်းရှာကျွင်းရင်အင်ဂျီတစ်ခုမှထားဖို့ကြိုးစားနေခဲ့ပါတယ်။ရှိပီလီကပတ်စံနဲ့အများကြီးရှာကျင်နေခဲ့ပေမယ့်မကောင်းတဲ့နီးနဲ့ရှာကျင်တဲ့လူတယောက်တော့မဟုတ်ပါဘူး။ပတ်စံကိုရိုးသားသားရှာကျင်နေခဲ့တာပါ။တနေ့မှာတော့သူ့ရဲ့အရေးချင်းကြောင့်စက်တိုင်တစ်ခုမှမန်နေဂျာဖြစ်အလုပ်ရသွားခဲ့ပါတယ်။သူ့အလုပ်စင်းတဲ့ရက်အနည်းငယ်ကြာမှာပဲရွာဘက်ကနေလူ6ယောက်ကဒီအလုပ်တွေကိုအလုပ်သမားအဖြစ်ဝင်ရောက်လာခဲ့ပါတယ်။ရှိပီလီနဲ့ဒီဝန်ထမ်းတွေကအရန်ကုန်မှာခင်မဲသွားခဲ့ပေမယ့်သူတို့ရဲ့အသက်တွေကတော့ရှိပီလီထက်6နှစ်တောင်ကြီးနေခဲ့ပါတယ်။သူတို့အလုံးဝင်တဲ့နေ့ကနေစပြီးကျက်စာတွေပြောင်းနေတာကိုရှီဘီလီကသတိထားနေမိခဲ့ပါတယ်။နောက်ဆုံးရှီဘီလီကသူ့ရဲ့တငယ်ချင်းတွေအပေါ်မတင်ငါဖြစ်လာပြီးတနေ့အခိုးတဲ့လူတွေကိုအမိဖမ်းမယ်ဆိုပြီးရုံးခန်းထဲမှာပုန်းနေပြီးအချင်းတွေကိုစောင့်နေခဲ့ပါတယ်။ရှီဘီလီပြန်သွားမိထင်းပြီးတော့သူ့ရဲ့တငယ်ချင်းတွေကကျက်စာခိုးရောင်းနေခဲ့ပါတယ်။အခုရပိုင်းစီးပွားရေးပညာရှင်တွေက TikTok ကဝယ်ပြီးပဲဖြစ်ဖြစ် TikTok ကဖွင့်ပြီးပဲဖြစ်ဖြစ်သူတို့ရဲ့ပစ္စည်းတွေကို TikTok မှာရောင်းချလာပြီးဝင်ငွေတွေကောင်းလာခဲ့ပါတယ်။အကဲတင်ကTikTok ကဇီးသက်သက်လာနဲ့ဝယ်ပြီးစီးပွားရေးလုပ်ချင်တာပဲဖြစ်ဖြစ်TikTok ကရောင်းချင်တာပဲဖြစ်ဖြစ် H1 page မှာဝယ်ရောင်းလုပ်နိုင်ပါတယ်။3944123146ကိုလည်းဆက်သွယ်ရေးအသေးစိတ်မေးမြန်းနိုင်ပါတယ်။ဒီအရကိုရှိပီလီကမြင်ရောချက်ချင်းပဲသူတို့အရှိကိုတွားပြီးပိုင်ရှင်ကိုဖုံးဆက်ပြီးဖြစ်ချောင်းကုံစင်ကိုပြောပြခဲ့ပါတယ်။ပိုင်ရှင်ကိုပြန်ပြောရမလားဆိုပြီးတော့ရှိပီလီကိုဝိုင်းပြီးတော့ထွန်းလန်းခဲ့ကြပါတယ်။ပိုင်ရှင်ရောက်လာတဲ့အချိန်မှာတော့ရှိပီလီနဲ့သူ့ရဲ့တငယ်ချင်းတွေကပြန်ပြီးတော့အဆင်ပြေသွားခဲ့ပြီးမှသူ့ရဲ့တငယ်ချင်းတွေကတော့သူ့ကိုကလစားပြန်ချေဖို့အတွက်အချိန်နေကောင်းကိုစောင့်နေခဲ့ပါတယ်။နောက်ဆုံးအခွေရင်းရလာတဲ့အမြရှိပီလီကိုဖမ်းပြီးတော့မိဘတွေရှိရနေငွေညှိခဲ့ပါတယ်။ငွေတွေရလာတဲ့နောက်မှာတော့မချေနှက်သေးဘဲနဲ့ရှိပီလီကိုရေးရဆက်ဆက်တတ်ခဲ့ပါတယ်။အရင်ဦးဆုံးလေပင်းကိုလှီးနေရချိန်မှာပဲရှိပီလီကတေဆုံးသွားခဲ့ပါတယ်။အဲ့ဒီအချိန်မှာပဲသူ့ရဲ့ body ကိုအဖွဲတဲကတယောက်ကနှုတ်နှုတ်ဆင်းပြီးတော့ချက်ပြုတ်ပြီးတော့စားတောက်ခဲ့ပါတယ်။နောက်ဆုံးရဲတွေကဒီ6ယောက်ကိုဖမ်းသွားခဲ့ပြီးတော့တရားရုံးကိုခေါ်သွားတဲ့အချိန်မှာအဲ့တဲကတယောက်ကထွက်ပြေးသွားခဲ့ပါတယ်။ထပ်ပြေးသွားတဲ့လူတယောက်ကိုရွာတဲ့ကလူတွေအကုန်လုံးကပေါင်းပြီးရိုက်တက်ခဲ့ပါတယ်။ရိုက်တက်တဲ့လူကတော့အဓိကလူပဲဖြစ်ပါတယ်။ဘာလို့လဲဆိုတော့၅ယောက်ကရှီပီလီကိုလွတ်ဖို့ပြောခဲ့ပေမဲ့သူကတော့ရှီပီလီကိုမလွတ်ပဲတက်တဲ့အပြင်ချက်ပြုတ်ပြီးစားခဲ့တဲ့အတွက်လူတွေအကုန်လုံးကသူ့ကိုဝိုင်းပြီးတော့ရိုက်တက်လိုက်တာပဲဖြစ်ပါတယ်။ဒီဗီဒီယိုရဲ့ကောင်းလေးကတော့ရိုးသားလို့ရေးရဆက်ဆက်တက်ခံလိုက်ရတာပဲဖြစ်ပါတယ်။ဒါဆိုရိုးသားတာလူကောင်းဖြစ်နေတာကအဖြစ်ပဲလား။ကွန်မန့်မှာရေးပေးခဲ့ပါဦးတော့ဒီဗီဒီယိုအဆုံးကြီးကြည့်ရှုပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ကျွန်တော်တို့ဘူးတရာမြောက်ရတဲ့ကိုစောထောင်းပဲဖြစ်ပါတယ်ကျွန်တော်ရဲ့ Facebook page ကို YouTube channel ကို like and follow လေးလုပ်ပေးဖို့မေတ္တာရက်ခံအပ်ပါတယ်